မားတို့ကအမေမရှိတော့ဘူးလေအမေကဆုံးတာကြပြီ69,000နဲ့ဆုံးတာဆိုအဖေနဲ့ပဲနေရမမမကိုမိုးရမ်းမြေကိုပြစ်ပြီးတော့မှချင်းပြောရင်ဒီမှာလာပြီးတော့မှဒီနုပညာလာလုံနေရဆိုတော့မိဘနဲ့ဆက်သွယ်မရတာတော်တော်ကြာဝိုင်းဖုန်းနေလည်းမရအောင်တရက်ကလည်းစီစဉ်ပြီးသားဆိုတော့အဖေကဘလို့ခုလဲဆက်သွယ်မရအောင်ပေါ့နော်အဲဆိုဘလို့နေထိုင်နေနေလဲဆိုတော့ကိုကမသိရအောင်အားကြောင့်မို့ဒါမဲ့ကိုလောက်ရမယ်လို့ဆိုတော့လည်း80ပြောမှတော့လောက်ရမှာပေါ့နော်ဒါလေးပါချင်းအစ်စ်ကတော့တပုတ်ပါတယ်ဗျတချင်းအဟောင်းနေတာပေါ့ကျွန်တော်တို့အရင်တုန်းကဒေဇာအကြရတဲ့ဘူလန်မိုးတို့ဦးအောင်သူတို့ဆိုရခဲ့တချင်းလဲတပုတ်စီပါတယ်ဗောနော်အဲနိနိုင်ရဲ့ဒါကိုပိုင်အစ်စ်တပုတ်ကတက်တက်ပါတယ်အားလုံးကနိနိုင်ရဲ့တပုတ်တော့၃ပုတ်ပါတယ်ဗောဒီထက်ပါဗောနော်ညီတော်တော့ဘူလမိုးတို့အရင်အောင်မြင်ခဲ့တဲ့တချင်တဲ့ပုံပေါ့နော်အာဟိုကိုကြီးရဲ့မက်ခင်းနေစီအဲအဲ့တချင်ရောတော့ဟင်းနဏကပြန်လေးကာရဝါပြုတ်ပြီးတော့ဒီစုထားပါတယ်လို့အာတချင်လေးထွက်လာခဲ့လို့ရှင်လဲချေရတဲ့ပေးသက်တွေကချေတဲ့မျိုးလုံးလေးနဲ့ကြည့်ပြီးတော့အားပေးကြပါလို့တိုက်ရှိုးလေးရတော့မတော်ပေါ့နော်အရင်လေးကလည်းဒီကိုရဲ့ဘဝမှတ်တိုင်လေးတစ်ခုဖြစ်ဖို့အတွက်ကိုဒီလိုက်ရှိုးလေးလုပ်မယ်ဆိုတာစီစဉ်ခဲ့တာတော့လုံးခဲ့တဲ့လတွေတွေပါเนาะဒါပေမဲ့ဒီလိုက်ရှိုးလေးရိုက်တဲ့ချိန်မှာအဖေကိုပေါ့เนาะလာစီတင်တာအဖေတချင်းလဲပါတော့လေတကယ်လဲဝမ်းနေတဲ့အဖေအားကြောင့်ကတာမှာလေးဆက်သွယ်မရအောင်ဆိုတော့တကယ်တော့အဖေကိုဥတီပြီးတော့မှပေါ့ကိုဘဝကျေစုဆက်ချင်တဲ့အနေနဲ့အဖေကိုဂါရဝပြုတ်ပြီးတော့မှဒီလိုက်ရှိုးကိုအတိကတော့ရိုက်ချင်တာရေယောကဒါပေမဲ့ဝမ်းနေမှုတွေကြားထဲမှာပဲဘာမှကိုဖြစ်ချင်တာရင်မဖြစ်ခဲ့ရဘူးပေါ့နော်ဒါပေမဲ့ရက်ကလည်းတက်မှတ်ပြီးပြီးအားလုံးကလည်းစီစဉ်နေဆွဲပြီးပြီးဆိုတော့ဒါဒီတိုက်ချိုးလေးကိုပေါ့နော်တိုင်မြင်ပြီးတော့မှမဖြစ်ဖြစ်အောင်ဒီနေ့ကိုတိုင်မြင်ပြီးလှုပ်လိုက်တာပေါ့နော်တိုက်ချိုးလေးစီစဉ်ရတဲ့အကြောင်းရင်းကတော့ဒီပေါ့နော်ပန်းခင်းလန်းဆိုတာအခုဘာလဲကျွတ်ပြီးဆိုတော့လေဟိုမင်္ဂလာမောင်မယ်တွေဘာတွေဆိုတာလည်းဒီတချင်းလေးတွေနဲ့ပေါ့နော်အာမျိုးလေးရဲ့နောက်တစ်တော်တွေဘာတွေမှလည်းဆော့လို့ကောင်းမယ်ဆိုပြီးတော့မှဒီပန်းခင်းလန်းကိုအဓိကရွေးချယ်ပြီးတော့မှစီရီကောင်းစင်လေးပေါ့နော်အမားတို့လှုပ်လိုက်ပါတယ်တချင်းကတော့ဆယ်ပုတ်ပေါ့နော်ဆယ်ပုတ်မှခိုင်တဲ့နိုင်ရ3ပုတ်ပါမယ်အမား6ပုတ်ပါမယ်စုံတွဲက2ပုတ်ပေါ့နော်ဒီတချင်းလေးတွေထွက်ခဲရင်လည်းပေါ့နော်ဒီပြိတ္တတွေအနေနဲ့အပေးဖို့လည်းတောင်းဆိုရပေါ့နော်အမားတို့အနေနဲ့နောင်သားမြေကြီးနောင်သားမြေကြီးဆိုတော့မိဘအမားတို့ကအမေမရှိတော့ဘူးလေအမေကဆုံးတာကြပြီ69,000နဲ့ဆုံးတာဆိုတော့အဖေနဲ့ပဲနေရမမမကိုမိုးရမ်းမြေကိုပြစ်ပြီးတော့မှချင်းပြောရင်ဒီမှာလာပြီးတော့မှဒီနုပညာလာလုံနေရဆိုတော့မိဘနဲ့ဆက်သွယ်မရတာတော်တော်ကြာဝိုင်းဖုန်းနေလည်းမရအောင်အဲ့တော့ဒီရက်ကလည်းစီစဉ်ပြီးသားဆိုတော့အဖေကဘလို့ခုလဲဆက်သွယ်မရဘူးပေါ့နော်အဲ့တော့ဘလို့နေထိုင်နေနေလဲဆိုတော့ကိုကမသိရအောင်အားကြောင့်မို့ဒါမဲ့ကိုလောက်ရမယ်လို့ဆိုတော့လည်း80ပြီးတော့မှတော့လောက်ရမှာပေါ့နော်ဒါလေးပါဟိတ်တနေကတော့ဒီအချင်းအစ်စ်ကတော့တပုတ်ပါတယ်ပေါ့တချင်းအဟောင်းနေတာပေါ့ကျွန်တော်တို့အရင်တုန်းကဒေဇာအကြရတဲ့ဘူလန်မိုးတို့ဦးအောင်သူတို့ဆိုရခဲ့တချင်းလဲတပုတ်စီပါတယ်ပေါ့နော်အဲနိနိုင်ရဲ့ဒါကိုပိုင်အစ်စ်တပုတ်ကတက်တက်ပါတယ်အားလုံးကနိနိုင်ရဲ့တပုတ်တော့၃ပုတ်ပါတယ်ပေါ့ဒီထက်မှာပေါ့နော်စုံတွဲရတော့ပန်ခင်းလန်းဆိုရင်တပုတ်ပါတော့အာညနေတော့ဦးလမိုးတို့အရင်အောင်မြင်ခဲ့တဲ့တချင်းတပုတ်ပေါ့နော်အာဟိုကိုကြီးရဲ့မက်ခင်းနေစီအဲအဲ့တချင်းရောတော့ဟင်းနဏကပြန်လေးကာရဝါပြုတ်ပြီးတော့ဒီစုထားပါတယ်လို့အာတချင်းလေးထွက်လာခဲ့လို့ရှင်လဲချေရတဲ့ပေးသက်တွေကချေတဲ့မျိုးလုံးလေးနဲ့ကြည့်ပြီးတော့အားပေးကြပါလို့တဲ့ရတော့တကယ်တောင်းကြည့်ပါတယ်။ဒါဆိုတော့အမားတို့ကအမှုပညာရှင်အစ်စ်တွေရှင်းပြောရင်အစားလုပ်ထဲကလည်းအမားတို့ကဘာဆောင်မစို့ဘူး။ကိုယ်တချင်းကိုကိုယ်ဝယ်နိုင်သလောက်ဝယ်တယ်ပေါ့နော်။တရေတွေရှိရကာရဝပြုတယ်။ဝယ်ပြီးတော့မှအမားတို့ချပြတယ်ပေါ့နော်။ချပြတယ်။ဟိုအောင်မြင်တာမအောင်မြင်တာတော့နောက်ပေါ့နော်။ဒါပေမဲ့အခုနောက်ပိုင်းကျတော့အမားတို့ရဲ့
ဟိုနုပညာတွေကအရှေ့တော့မှလာနောက်ဆုတ်ရမှလာဆိုရဲအတွေးတွေတော့ဖြစ်တယ်ပေါ့နော်ငွေကုန်ကြေးကြတွေအများကြီးခံပြီးတော့မှအမတို့အနုပညာရှင်အစ်စ်တွေကပေါ့နော်တကယ်အနုပညာကြီးနည်းတယ်ဟိုကဘာဆောင်ဆိုရဲလူတွေကအနုပညာကြီးတွေများတယ်အဲ့လိုအခေအခြေအနေဖြစ်နေတဲ့အပေါ်မှာမတော်ကဒီလိုငွေကုန်ကြေးကြတွေခံပြီးတော့မှဝါသနာအရာပေါ့နော်ဝါသနာတကယ်ပါလို့လဲဒီလုတ်ကိုပေါ့နော်ဒီအချိန်မှာလုတ်တယ်ချပြတယ်ပေါ့နော်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပါဟိုပရိသတ်တွေအနေနဲ့ရတော့ပေါ့နော်အနုပညာရှင်အစင်းနဲ့အတူနဲ့ကိုတော့ကွဲပြားစေချင်တာပေါ့နော်ဒါလေးပါပဲအမကတော့ပြောချင်တယ်အမအခုအရင်တချင်းဟောင်းလေးတွေဆိုရတဲ့အကြောင်းရင်းရလဲဆရာသမားတွေကဟိုရွှေရုပ်လွားဟိုတချင်းအစ်တတွေကြီးပဲမိုဘိုင်းထုတ်တာလည်းများနေပြီပေါ့နော်အဲ့တော့အဟောင်းလေးတွေမှာလည်းပရိသတ်ရှိပြီးသားရှိတဲ့အတွက်ကိုတမိပြန်ဆိုပေးပါဆိုတော့ဆရာသမားတွေရဲ့တောင်းဆိုချက်ကလေးတွေအရာပေါ့နော်ပြန်ဆိုရခြင်းဖြစ်တယ်ပေါ့နော်အားလုံးတချင်းအကုန်လုံးကတော့ရှိုးရဲ့ခံစားချက်တွေပါတယ်အနည်းနဲ့အများတော့ပါတယ်အကုန်ပါပါတယ်ပါလို့လဲဒီကြိုက်မဝယ်ဆိုတာပေါ့เนาะခံစားချက်တွေမရှိဘူးဆိုရင်တော့တခြင်းတစ်ပုတ်ကဖြစ်မလာဘူးလေအဲ့တော့ဒီတခြင်းနေထဲမှာအလုံးထဲမှာလဲရှေယုတ်ရဲ့ဘဝအကြောင်းလေးတွေပါတယ်လို့ဒီမွေးရမြေဆိုလဲရှေယုတ်ကကြတော့သခိုင်းတိုင်းထိထိုင်မြို့နယ်ကမွေးဖွာတာဒါပေမဲ့ရှေယုတ်ကရှေယုတ်ရဲ့ရှီကိုမြို့ကိုပြစ်ခွာခဲ့တာနှစ်20နီးနီးလောက်ရှိခုထိလည်းမပြန်ရသေးဘူးပေါ့เนาะအဲ့တော့ဒီနုပညာလမ်းကြောင်းမှာပဲဟိုပေါ့နော်တရက်အောင်မြင်တော့အောင်မြင်တော့နဲ့ပေါ့နော်ဆက်ရှောင်းနေရအဲ့လားလေးတကူတော့အားတော့ဟိုငယ်လားဆိုတော့အားမငယ်ပါဘူးဘာဖြစ်လို့ဆိုတော့ကိုကစူးစမ်းနေတဲ့လူဖြစ်နေတဲ့အတွက်တနေ့နေ့တစ်ချိန်ချိန်ကတော့ကိုရဲ့စူးစမ်းမှုလေးကိုပေါ့နော်အတိမပြုံမဲ့ပြိတ်သက်တော့ပေါ်လာမယ်လို့တော့ယုံကြည်ထားပါပေါ့နော်ဒါလေးပါပဲစေရီမန်းချက်ကဒီအနုပညာတွေဝင်တာရှိုးလွားနှစ်နှစ်ပဲရှိသေးတယ်။အဲမစ်ကနေပြိုင်နေမစ်ကနေဝင်လိုက်တာပေါ့နော်ပထမတော့အချစ်ဆုံးမောင်ဆိုတဲ့တချင်းလေးကနေဝင်နေ။အဲ့ဒီတချင်းမဆိုစဉ်ကာလာတုန်းကရှိုးကတူနာပြုဆရာမောင်အဲဒီစင်ကာပူမှာလည်းတာဝန်ကျခဲ့တယ်လို့ဒီရန်ကုန်ဆေးရုံနေမှာလည်းတာဝန်ကျခဲ့ပေါ့နော်။ဒါပေမဲ့အနုပညာပိုးကမစ်ပြိုင်လိုက်တဲ့အချိန်မှာ CD ဝင်တာ5စုရပြီ International မှာ9စုရပြီတဲ့နောက်ပိုင်းမှာအဲ့လိုရိုက်ကူးရေးလေးတွေလည်းနည်းနည်းလုတ်ဖြစ်တယ်ပေါ့နော်အာမမမြတာရေကြီးပမာရုပ်ရှင်ဇာတ်ကားမှာလည်းရှိုးကခေါင်းဆောင်မင်းသမီးနေနဲ့ပါဝင်တိုးဆောင်ထားရလဲရှိရဲ့နောက်မကြခင်မှာလည်းဆရာဒါက်တာကျော်ရင်ကျော်ကလန်မှုနဲ့ဒီအမတော်မြန်နှံ့ရဲ့ကားမှာလည်းရှိုးတို့ဟိတ်တင်နိုင်လို့ပါတယ်ပေါ့နော်နှစ်ယောက်စလုံးပါတယ်အဲ့လိုလေးတွေပေါ့နော်မကြခင်မှာလည်းအခုရှိုးတို့ရက်ပိုင်းတွင်းမှာကြော်ညာလေးတွေငားထားရလေးလည်းရှိပါတယ်အဲ့လိုလေးတွေတော့နည်းနည်းပါးပါးတော့လူတိလာတာနဲ့အများတော့နည်းနည်းလေးတော့ပေါ့နော်ဟိုအလုံးလုံးရတယ်လို့ပြောလို့ရပါဘူးဒါပေမဲ့အလုံးလုံးရတဲ့အပေါ်မှာဟိုပေါ့နော်ရွှေဥတုအနုပညာကြီးအများကြီးမရပါဘူးအတိကလူတိတလောက်ကလေးပဲရတာပေါ့နော်ဒါဒီပုံမှာလည်းဝမ်းနည်းမှုမရှိပါဘူးကိုကဒီအနုပညာကိုဝါသနာပါတယ်ရှေ့ဆက်ပြီးလဲအများကြီးလဲစူးစမ်းအောင်ပါပါလို့ဒါပြိဿအားပေးဖို့ပဲပေါ့နော်တောင်းဆိုပါတယ်မိမကိုပဲလှုပ်ကြွေးရရှေ့ဥကအဲအခုဟိုပေါ့နော်เจ้าหลุดตะเมียล่าไรล่าไรอ่ะมีบ้าเยด้วยอเมียนดาอกုံลงหม่องนม้าเลยตีบาได้ชื่อโอเวหลุดจุยเนี่ยบ้ามีบ้าโอเลยเดี๋ยวชื่อโตอภิยาแลเตี่ยวแท้ณีเดพญาเตียะตมะผิดเดด้วยชื่อโตชาจุยยาได้ตันวนเนี่ยบ่เนาะมีบ้าบ่มาเจซุซ่าอ่ะแลตะเกหม่อมแยกบาได้อภิยาแลพญาเตียะตมะผิดหลอลิโหโหโหต้งชุ้งน่ะบ้ามาไม่ရှိหูชื่อโตโฉิ่งเป้သူတသမီတွေအားလုံးကိုပေါ့နော်ရှေးအောင်မမို့သူငွေထားတဲ့တသမီအားလုံးကိုသူနေ့တိုင်းဆူတောင်းပေးတယ်အစင်နေပြေဖို့လူကောင်းနေနဲ့တွေးဖို့ပေါ့နော်ဒီလိုအဖေဆူတောင်းပေးတဲ့ဟိုအကြောင်းမို့လဲရှေးတို့အခုချိန်မှာအခုရှေးကပွဲမှာလူတွေအများကြီးလာတယ်အကုန်လုံးပေါ့နော်တကယ်လဲဝမ်းသာတယ်ရှေးကကုန်းနာတွေငွေကုန်းနာကိုရှေးမနှမျောပါဘူးဒီလိုကိုချစ်ခင်တဲ့လူတွေကိုနားမှာဝိုင်းဝန်းပေးတာကိုပဲရှေးကတကယ်ကျေးဇူးတင်ပါတယ်လို့အကုန်လုံးငွေကတော့ကုန်နာကုန်နာဆိုတာအမကတော့အလုပ်တစ်ခုလုပ်ရင်ဖြစ်တယ်လို့မလုပ်ချင်ဘူးပဲအလုပ်ကမလုပ်နိုင်ဘူးဆိုရင်မလုပ်ဘူးအလုပ်နိုင်တဲ့ရက်ကိုစ조사ပြီးတော့မှစောင့်တယ်ကိုလုပ်ပြီဆိုရင်လည်းကိုရဲ့အတိုင်းဝိုင်းပေါ့နော်အကုန်လုံးဟိုချပြခြင်းတယ်ပြီးတော့ကိုနဲ့ပတ်သက်ရပတ်သက်ကြောင်းနေအားလုံးကိုဟိုကိုပွဲကိုလာစေခြင်းတယ်ကျွေးမွေးခြင်းတယ်အဲ့ဒီစိတ်ဆန္ဒလေးကရှေးဥမှာအများတန်းရှိရဲ့ဟိုရောက်လေရအရက်တိုင်းမှာလဲကိုနဲ့ပတ်သက်တဲ့လူတွေနောက်ကိုရဲ့တပည့်တပန်းတွေရှိရတယ်ဘာလို့မဆိုပေါ့နော်ရှေးတော့ဒီမိသားစုဝင်လိုပဲသဘောထားပေးတယ်ကိုလိုပဲကောင်းကောင်းမွန်မွန်နေစေခြင်းတယ်အားလုံးကို
ပြီးတော့ကိုလိုပဲလဲဘောနော်စူးစားစေချင်တယ်ဘောနော်ကိုတောင်မှာစူးစားရင်ငွေရွယ်သူတွေဆိုရင်ပို့ပြီးစူးစားနိုင်တယ်ဆိုရင်အင်အားလေးနဲ့ရှုပ်အရှိအနေချပြချင်တယ်ဘောနော်ကိုကရက်အရှိအနေရက်တီပေးတယ်ဒီလိုလေးတွေပေါ့အဲ့ဒီအပေါ်မှာလဲရှုပ်တို့ဒီအခုကုန်ကြတဲ့အပေါ်မှာလဲရှုပ်တို့ကခံစားမှုမရှိပါဘူးအတိကကိုရဲ့မိတ်ဆွေတွေနဲ့ပြန်တွေ့ရတာကိုရှုပ်ကပြောနေတာခွာလေပြောနေတာတကယ်ကိုကိုပိုင်တချင်းကရှေယုတ်ကဘာနော်ဒီလိုက်ရှိုးမရိုက်တာပဲရှိရ3စီးရီးထွက်ပြီး3စီးရီးထွက်ပြီးပြီးတော့အဲ့အားတော့ကိုပိုင်နေကြီးပဲအစ်စ်တွေကြီးပဲပေါ့နော်အခုဒီစီးရီးမှာပဲတချင်းဟောင်းပါတာတချင်းဟောင်းကလည်းဆရာနေထွန်းဦးရဲ့တချင်းပါတယ်ပြီးတော့ဆရာကိုလေးလွင်တချင်းပါတယ်အဲ့ဒါပါပဲကျန်တဲ့လူတွေကတော့အစ်စ်တွေပေါ့နော်တေးဆရာအစ်စ်တွေပါမယ်အဲ့ဒီညောင်သားမျက်ရည်လေးကလည်းတကယ်တမ်းဟိုဒီတေးဆရာဟိုအရင်တည်းကသူကဒီပေါ်ရံလေးဆိုပြီးတော့မှ line ပေါ်တင်ထားတင်ထားတော့ရှုပ်ကလွန်ခဲ့တဲ့နှစ်နှစ်တည်းကဒီတချင်းလေးကိုကြိုက်နေဒါပေမဲ့တေးရီကိုရှာမရဖြစ်ရင်အဲပြီးခဲ့တဲ့လမှာတေးရီကဓာတ်ရိုက်သူကလည်း messenger ကနေလာပြီးမှရွှေရုပ်ရေးပါညာကိုရချင်းလို့လာမသိဘူးတချင်းလို့လာဆက်သွယ်လာတဲ့အခါမှာအဲဆိုကျွန်တော်ကနောင်တမျက်ရည်ရေးတဲ့တေးရီဆရာပါဆိုရောအဲဆိုရင်အမကအဲ့တချင်းကိုလိုက်နေတာအမရချင်းနဲ့ဝယ်ဆိုချင်တယ်ဆိုအမဆုံမဲ့ဆိုပေါ့နော်ဆိုကျွန်တော်ခွင့်ပြုတယ်ဆိုတာနဲ့အဲ့တချင်းလေးရတော့ဒီ light show ကိုပို့ပြီးလှုပ်ဖြစ်ချင်သွားပါတော့ဗျာ။ဘာလို့ဆိုကိုရဲ့ဘဝအကြောင်းလေးနဲ့လည်းတိုက်ဆိုင်တော့လေ။အားကြောင့်မို့လဲဒီ light show မဖြစ်ဖြစ်အောင်ရှေ့ကိုလှုပ်မယ်ဆိုပြီးတော့မှဒါသူနဲ့တိုင်ပင်ပြီးတော့မှအခုလှုပ်ဖြစ်သွားပါ။ဒီတချင်းပြည်စင်ဘဝကတော့တော့ကြာတယ်။ဆရာသမားကြီးနေလဲတိုင်ပင်ပြီးတော့ပေါ့နော်။ကောင်းတော့ဒါပေမဲ့ line mode မှာတော့ဘဝကတော့အကောင်းဆုံးတော့ချပြပေးတာလားပေါ့။ဒါပေမဲ့တချို့ဟိုကြောက်ကျင်တဲ့လူကတော့ချန်မှန်ပြီးတော့ပြောမှာပေါ့နော်။ဒါပေမဲ့ကျွန်တော်တို့ကတော့ဆရာသမားကြီးနေတိုင်ပင်ပြီးတော့အကောင်းဆုံးတော့ချပြပေးထားပါတယ်လို့အဲ့လိုတော့မဟုတ်ပါဘူးပေါ်ပြလာရေလို့ကျွန်တော်တို့ကျတော့အနုပညာရင်းခံလေးအနုပညာအလုပ်ကိုဝန္ဒနာအရာလုပ်တာရေပြောတယ်ကိုလေးစားအားကြရတယ်ပေါ့နော်ကိုငငယ်တဲ့ကကိုဒီအားပေးခဲ့တာပေါ့အဲ့လားကြောင့်မလို့ပြန်ပြီးတော့ဂါရဝအနေနဲ့ပြန်ဆိုပြစ်တာပါအဲ့တော့ဆရာသမားရဲ့တိုင်တွန်းချက်နဲ့ပေါ့ကိုမှဆရာသမားရဲ့ဒီတချင်းလေးနဲ့ပေါ့နော်ပို့ပြီးတော့အဆင်ပြေတယ်ပေါ့တပည့်မင်းဆိုပေါ့နော်အဲ့လိုမျိုးဆိုတော့ကိုလည်းဂါရဝပြုဆိုချင်တာနဲ့ဆိုတော့အတော်ဖြစ်သွားတာပေါ့အဲခက်ဆုံးပိုက်ကတော့နည်းနည်းပေါ့နော်ဟုတ်နောက်ဆုံးပြီးကနေလေးပါပေါ့အဲကျန်တဲ့နေရာတော့အတိတ်တော့မခက်ရင်းပါဘူးဒီနေရာမှာတော့တော်တော်အကြိုက်ကျင်ခဲ့ရတယ်အဲ့နေရာလေးကိုအဆင်ပြေဖို့ခက်ဆုံးမိတ်ရောဆိုပြမယ်ဆိုရင်တော့ဟုတ်ပြီးပါပြီပြီးပါပြီပေါ့နော်အဲ့လိုနေရာလေးကိုပြီးတော့ဒါဝီမဲလဲတည့်ရနှခေါင်းဟာအဲ့လိုတတိယနေပါတီအော်ငငယ်တော့ကမခင်နှင်းစီဒါမီမေတီယန်မာချိန်တော့အမတို့ကကြတော့ငယ်သေးရလေအမေဆုံးသွားတဲ့ချိန်ငယ်တဲ့ချိန်ကျတော့အမေကဘာမှလှုပ်ကြွေးမပြုစုလိုက်ရအောင်ကွာအဖေကတော့လက်ရှိရှိတယ်ဒါပေမဲ့ဟိုမိဘနဲ့ရှိပေမဲ့ဝေးနေရတယ်အဲ့လိုဆိုအများတန်းတော့ကိုကတော့မိဘရင်ဝင်ထဲမှာနေနေတာပေါ့ဒါပေမဲ့မနေအကြောင်းအကြောင်းနေကြောင်းမနေရတဲ့အတွက်ဟိုနောင်တမျက်ရည်ကတော့အများတန်းကြာနေတာပဲလွမ်းတိုင်းဟိုတခြားတွေအဖေခေါ်ရင်အမေခေါ်ရင်ကိုလည်းငိုမိရပေါ့နော်ဒါမျိုးလေးတွေအမြဲဖြစ်မိပါတယ်အာတော့ဟိုကတော့မိဘကိုချစ်တဲ့သာသမီတိုင်းတော့ခံစားရမလို့ထင်ပါတယ်။အမတို့ကမိဘကိုအရန်ချစ်တယ်။အဖေကိုကလည်းမိဘကလိုလိုသိမရှိဟိုပေါ့နော်ထားပေးခဲ့တဲ့အတွက်ကိုကောင်းစားနေတဲ့အချိန်ပေါ့နော်ပြေလည်နေတဲ့အချိန်မှာလည်းမိဘနှစ်ပါးကိုဘေးနားမှာတကယ်ရှိစေခြင်းပဲ။ဒါပေမဲ့အဖေကမရှိတော့ဘူးလေ။အမေမရှိဘူး။ရှိတဲ့အဖေကြတော့လည်းအခုချိန်မှာဆက်သွယ်ရလုံးဝမရအောင်။အဲ့လိုဆိုတဲ့အခါကျတော့ပို့ပြီးဝမ်းနည်းမှုဖြစ်တာပေါ့အားလေးပါ။အဖေကပြောနေတဲ့စကားကတော့ကျမကြီးပေါ့နော်အဖေကအသက်80ဖြစ်ပြီဆိုတော့အတိကတော့ရွှေကမာဂျင်နာအဖေကိုကျမကြီးကောင်းနေပေးပါဘလို့နေထားမျိုးမှာပဲဖြစ်ဖြစ်ပြန်တွေ့တဲ့ချိန်မှာကျမကြီးကောင်းကောင်းနဲ့ပြန်တွေ့နိုင်ဖို့ပဲရွှေကမျှော်လင့်ပါတယ်ကျန်တဲ့အပိုင်းကတော့ရွှေကကန်တရားပေါ့နော်ကိုလည်းကန်တရားနေရဆိုလေတွေ့ရမယ့်အချိန်လေးကိုတော့မျှော်လင့်တာပေါ့သာသမီတယောက်နေအဖေကိုတကယ်ကြားစေချင်တယ်တကယ်တမ်းအဲ့ဒီသချင်းဆုံမဲ့အချိန်မှာအဖေကိုထိုင်ကုန်လေးနဲ့ထိုင်ခိုင်းပြီးတော့မှကိုစုံမယ်လို့စဉ်းစားထားတာကိုပါကိုဒီအစီအစဉ်ကိုဆွဲထားပြီးသားဒါပေမဲ့
အဆက်တွေကလုံးဝကိုမှအခုမရအောင်ဘလို့မှ line လည်းမရဘူးဖုန်း line တွေလည်းမရဆိုလေအဲ့ဆိုရုပ်တို့အနေနဲ့ကတော့ခက်ခဲတာပေါ့နော်ကိုလည်းသွားလို့မရဘူးရုပ်ကလည်းမလုပ်တည်ရှိရမယ်ချစ်ရတဲ့ပရိသတ်တွေနဲ့ပေါ့နော်မိဘပြည်သူတွေအကုန်လုံးပေါ့နော်ရုပ်တို့ကိုချစ်သည်ဖြစ်စေမုန်းသည်ဖြစ်စေပေါ့နော်ရုပ်တို့ကတော့အားလုံးကိုချစ်ပါတယ်အမှုပညာရှင်အားလုံးကိုလည်းရုပ်တို့ကတကယ်ချစ်ပါတယ်လေးစားပါတယ်ဒါပေမဲ့ပေါ့နော်တခုပြောချင်တာတော့ဒီရုပ်တို့အမှုပညာတကယ်ချပြနေတဲ့အမှုပညာရှင်တွေကိုဟိုပေါ့နော်တံပိုးထားပေးပါဟိုတချို့ကအခုကာဘာဆောင်းတွေကိုပဲတံပိုးထားနေတာပေါ့နော်အကုန်လုံးဒါကာဘာဆောင်းသမားတွေကပဲငွေကြေးတွေပိုရတဲ့ပေါ့နော်အမှုပညာကြေးတွေဆိုလဲရှေးဦးတုံးမှာအဲ့လောက်လည်းမရပါဘူးဒါပေမဲ့အမှုပညာကြေးမရဘူးကိုယ်တိုင်တိဆောက်ပြီးတော့မှဒီအမှုပညာကိုချစ်လွန်းလို့ပေါ့နော်ချစ်မြတ်နိုးလွန်းလို့တိဆောက်ထားတဲ့အမှုပညာရှင်လေးကိုတော့တခါတည်းကြာရင်တော့လက်မလွတ်ချင်ဘူးပေါ့နော်အစိတ်ဓာတ်ကျမှုတွေလည်းအများကြီးဖြစ်ခဲ့ပါတယ်ဟိုပေါ့ငါတို့ငွေတွေအရင်ကြီးကုန်ကြပြီးငါတို့ဘာမှဖြစ်မလာဘူးဆိုတဲ့ခံစားချက်တွေလည်းအများကြီးရှိခဲ့တယ်။ဒါပေမဲ့နေအောင်အဲ့လိုပေါ့တိုင်ပင်ပြီးတော့မှလေဘာပဲဖြစ်ဖြစ်ငါတို့ပိဋကတ်နဲ့မပြတ်အောင်တော့တခြင်းတွေကိုချပြမယ်။အဲပေါ့နော်အာပေးတာမှအာမပေးတာတော့အာပေးတဲ့ပိဋကတ်တွေလည်းရှိပါတယ်။ဖုံးနေနဲ့လာပြီးဆက်သွယ်ကြတာရေတော့ရှိရဲ့။အဲ့ဒီအတွက်လည်းရှုပ်တို့တကယ်ကျေးဇူးတင်ပါတယ်လို့။အဲ့တော့ရှုပ်တို့ဟိမ့်သိနိုင်လို့ခွေလေးတွေပေါ့နော်ဒီပန်းခင်းလန်းစစ်စီဒီလေးထွက်လာတဲ့နေကြလို့ရှိရင်ဒါ TikTok ရော YouTube ရော Facebook ရောပေါ့နော်ပေးရအောင်အကုန်လုံးအားပေးကြပါအောင်လို့ရှုပ်ကဒီနေရာကနေတောင်းဆိုပါရယ်အားလုံးလည်းဒီချိန်မှာပေါ့နော်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မှကတိသုံးပါးမှကျော်လွှမ်းနိုင်ကြပါစေလို့ရှုပ်ကစွတ်မကောင်းတောင်းပေးလိုက်ပါရှင်ကျေးဇူးပါရှင်